palizoba metra fura araka media ga prenle ko su lai bare uni rakhain ta kare 1383 ku tabo thwe la sen sira khare ta kare setara tongla bae 2000 ku uni jano rakhain mi ma phai pya ni ge di rakhain mi ma mui rakhain ta dai rakhain ta dai rai yung pai khwa di amya gi sung sung ni jana pe da lo uni jano araka media ga direct season ta sa lo phai bare jano ga do ga season ta sa du so ran ta phai bi ge jano a tu elita shop sa tung chan sin mu phai go tha ba ဟုတ်ပါစား။ဒါလိုပါပါစား။ဒါလိုပါ။ဟုတ်ပါ။အဲဟုတ်ပါစား။ဒီနေ့ကျွန်တော်တို့ဒီမီနီမှာမွေးရေအမေရိကလီဂိုစူပရီကဒီမီနီကရီဂိုသာနာနဲ့နောက်ကတခန်းစာပြောင်းနေတယ်။ရခိုင်သားဘွားဒီနောက်ကရှိတခန်းစာရာဖူအတော်မွေးမရှိရခိုင်သားဒီဖူဖေးစုစားကိုပိုင်ထင်းနေတဲ့နေခရလဲစောရင်းမွေးတဲ့စော်ကိုအကောင်ပါပြီကြီးနောက်ခုရှိတခါစားရာဖို့အတွက်တိုက်ပွဲဝင်နေတဲ့လူတီဆိုပြီးအင်ဂရတီမှာကျွန်တော်တို့ခိုင်အဆဆအာနာချွန်တီဖိနမခရိုနီတီအမေတီဆာမူဂရမာအာရခလူသားဒီစွာသမောတလောက်စားဖို့အတွက်ရခိုင်ပဒေါစာရခိုင်မှာအလူခံစားရဆိုတာကျွန်တော်တို့တခါလေးမကပ်ဘူးကပါမတူဘူးကပါမရှိဘူးကပါကျွန်တော်တို့ဗမာရဇဝသမိုင်းဒီမှာဖဲကြလိုက်တဲ့ခါအေကေပါဆိုတဲ့တဒေါစာလူမျိုးတွေရှိစွာကိုကျွန်တော်သိရတယ်မမနဲ့တနေရှာမလေးတောင်းစားနေတဲ့အချိုးပီတီကျွန်တော်မားတယ်တို့တို့ဆာဆာပါပါရခိုင်ပေတစ်ခုလုံးမှာဇလောက်ကအခါခေပေါင်းဖိနေပုံများစွာရှိကြလေတော့ရခိုင်ကတိဟောတိထောခေါ်လာကင်ဆွေးပြီးခေါ်နဲ့ခေါ်ကိုကင်ဆွေးပြီးတောင်းစားစွာမောင်မောင်မျိုးစွာအမတန်မှရှားပါရစတို့တို့ဝနေ့ကျွန်တော်တို့လူဖယနာရခိုင်သားဖယနာရခိုင်သမားဖယနာတိဟောတိထောတောင်းစားနေရတဲ့ဘဝတည်းအမောအကမလုံးတလုံးနဲ့ရေယူရေယူရှေအဟောင်းရှေအပေါင်းရှေအပြည့်ရှိတိကိုမောပြီးကရီမောလာမောဘွားတင်းနဲ့နာကုရှေတခေါစားရာဖို့အတော့မိလိုက်မိလွဲ့တိမှာတိသာသာအဆောင်ရှိဆောက်ပြီးကနေဆောင်မှာတခါဖို့ဖြတ်ခင်ရည်မင်းကြီးကလက်ဆိုင်ရှိုးလေးရာကိုဖိနောက်ဆိုရပိုင်ဘွားတင်းနဲ့အမတမဆန်မကောင်းစွာတိကိုစာနာအတူကျွန်တော်ရှယ်ရင်းလုပ်ပြီးဒါဆလာဖို့ဖတ်ပါတယ်စာဒီဆောင်တော့ကကျွန်တော်တို့ရခိုင်ပရိစိတ်တွေမမရခိုင်ရဲ့နိုင်ပေါင်း20ကြိုကားပေါင်းကျွန်တော်တို့မေမေရာအီရာမခရစ်ကြီးခိုင်ဆဆအာဂျီတိုကွန်ဖာရှင်ကိုရှိပါရနော်ဖာရှင်ကမှနေပြီကလွယ်ကားရဲ့နိုင်ပေါင်း20ကြိုကဗမာအစိုးရရင်အင်နာမဖာရှင်ကိုမသူတခုလုံးဖို့အတော့အင်းသေးရှောင်းမန်ယူဖတ်ဖို့ဖာရှင်ကိုတရဝါဖူတောင်းလိုက်ပါရရပါဖူတောင်းလိုက်စွာထင်းမှရခိုင်မိုင်းပါတီရခိုင်အဖိုးအဖီးတီရခိုင်အာဇာနည်သူလူကောင်တီရောအလောင်းတီအလုံးဖော်ပြခံရတဲ့တပုရှိပါလေဒေဆိုင်တဲဘိုလ်ဒူဇာနဲ့အာကောင်ဘရီဂေအဂျီတိုကူမေဘရောင်ဖရင်ဘရိတ်ကရောက်မှာကျွန်တော်ခိုင်ဆဆရှိရဲ့မက်တန်ရှိတီတမိုင်းရှိတီအုပ်ဝူဖာရှန်တီကအလုံးဖော်ပြခံရပါတယ်ဆိုသိရှောက်မန်သူဖာမမန်ဇူဖာမသူတို့ကခိုင်မင်းတိုးတက်တဲ့မိုင်းပါကိုစာဒီနဲ့တေဆောင်ပြီးစိုက်ကြမှုသူမူတာတီကအာဒူဖာကိုညမှာရှားရတယ်လို့ကျွန်တော်သိရပါတယ်ညမှာရှားတဲ့ဖာရှန်ကိုသိရှောက်မန်ဇူဖာမအာဒူဖာပေါ်နေရတဲ့အဲကလာနာရခိုင်တီပသနာဖိုင်ဘီရဲ့အဓိကုံတစ်ခုမှာရပါတီကိုလူတီအာတုဘပူလို့လာဖို့အဆောင်မပေးဖိုင်ကက်ဆိုဒီထိုင်ရရှိပါရရပါရှင်မမလုံဆောင်ရေးတနေပြီးကအာတုဘပုတ်ကလည်းအဆောင်မပေးဆိုဒီအဲပဋိပကအဲလူအုပ်စုကုဒ္ဒါမှာဝေတေမုန်လီကောင်နိုင်ငံရေးမတင်ငင်စွာဒီကောင်လေအခါလေးရှိကြရကအစိုးရကပင်လီဘရီဂီအဲမုန်လာလာဟောင်းအဂျေတကုမှာဖန်ရှင်ကိုပင်လီနေရာရှာရချတ်တော့ပြီလို့ကျွန်တော်သိရပါတယ်ဆာရောရှင်မအရာတော့အမတမခွန်ရရတယ်ဆိုရသဘုစုမောတာတာဆောင်းလဲမဲစာတွေကုန်ပြီဖိုင်ခါရပါညရူလာတယာနာမလေးမိတ်တန်ရူဇာတခုကိုထဲလို့တိဆောက်ရလို့ကျွန်တော်တတော်ရပါလိမ့်ဆာဆိုတိရှောင်းမန်စုဖာမရှိမိတ်တန်ရူဇာကညမဖာဆိုင်အပိုက်စွန်နေပြီကတခုပဲအဆောင်မပြေတော့နဲ့စိုက်တူမို့သူမပတ်ဒီညဘကိုအတူဘကိုအဆောင်မပြေကဖာဆိုင်အဟောင်းပိုက်လေအဂျိတကိုကိုပြန်လို့မိတ်တန်ရူလို့ကျွန်တော်သိရမယ်ညပိုက်မိတ်တန်ရူရဲ့နေရနဲ့အကြည့်တကုန်းရဲ့မေလိုက်မေလဲ့နေတာကောင်းကောင်းအခြေအဝင်ရှိပါရဲ့ဆိုတော့အချင်းနေရာမျိုးမှာကျွန်တော်တို့စိုက်ပစ်ဆောင်ဒုက္ခတိတိကိုပြောက်တင်ပြောက်ဘွားကိုမိန်လုံးတိုက်အဆောင်ခါရီတင်ညောကြောက်တုံတော့နေမအုံမုံနေမမမုံနေပေါတုံမုံနေကမှအစားရှိတခါတခါမုံနေဒီကကိုပြောက်တင်ပြောက်လောင်ပြောက်စားပြောက်တိဆိုအရှိတရားမဲ့အရှိတရိနဲ့လောင်ဟောလုံးမဒုက္ခတိစခန်းဒီမှာလာခရီကလည်းဒုက္ခတိစခန်းမှာ
ခေါ်လုံပေါ်နေတာမရှိဖုံးလုံးကျောင်းတိမနေမယ်ငယ်ဖုံးလုံးကျောင်းတိမဆရာတို့ကလောကတိကတရားမောင်းနာမောင်းမြောက်ပါလက်တိကဆရာတို့ကိုတိုင်းဆွဲခံပြီးဒီကျွေးမွေးစွန်တိကိုကျွန်တော်သိရပါတယ်ဆရာတို့တို့မပေးလိမ့်ဘူးလေခက်စားတချို့ကဒုက္ခတိကိုဒုက္ခတိစခဲနဲ့ဆရာနေကြထားပြီးတချို့ကဒုက္ခတိစခဲမှာပေါ့နေထိုင်ခွန်တိကိုမရဘူးလေမဟုတ်ဘူးလို့ဆိုမထူရဲစိုက်သူမျိုးကိုတာပြီးကတိရှိတခုတနေရာမှာလဲပြမှာဆိုလဲမဟုတ်တောင်းစားဖို့ပြဆိုပြီးပြေရှာနာစတဲ့ဘုကိုတားလာရင်တသမိလူတိမင်းတစုတိကိုကျွန်တော်တွေ့ရပါတယ်ဆရာ။ဘယ်လိုဒီစွာနေဖို့နေရတော့ခါခါအေးနာဇီရောမင်းလောင်ဘောစားလုံးရရှိမှာလူတိစားပြီးကနေငယ်တယ်။ရဲနေရမှာလဲအောက်စုဖွေးပြီးကသူ့အောက်စုငါအောက်စုအင်းနေရမှာနေငယ်မုခန်သားကတချို့အဲလက်ကြီးလမိုက်ဆိုတဲ့ပုံပုံဒီအတော့အဖွေးတိကငါတို့ကိုဖေးတာပြတော့ဘူး။ဆိုရပါဖေးတာမပြနိုင်တဲ့ကသူတို့ဆိုလာစားလာမှာစစ်စစ်ကတုတ်ဆန်ဆိုဆိုကျွန်တော်တို့ကခင်တတ်ပြီးမှာကောင်းကောင်းတွေ့ရင်တော့ဆန်ဖန်ရှင်ကိုဝါဖို့တော့ဝီရောက်ပိုင်အဲအလမတာမရခိုင်လူဖူစီတီကညံဖြောင်းရင်သင်ဖြောင်းရင်နေမေလို့သဲမဲ့ခံတာရင်ဖန်ရှင်မေမလာပြီးတော့ဘဝတိတော့မထူပြတိရှိတခုစားဖို့လည်းစပူးတယ်ခရင်လေးရရှိနေအခေါင်းမစင်းနေတဲ့ပြေမလာလာမနာနေပြီးတိုင်းနေမှာမင်းသားစုတရာဂျူအင်ဖရီတရာဂျူတော့နေလို့ကျွန်တော်သိရပါတယ်ဆရာရောက်ပိုင်နေလူကြီးတော့မြတ်သားဘလာလောက်လာစပ်ပြီးဖတ်ပြီးကေဆိုင်ကနာကူလီထန်ကပါအစတစ်ထင်းအင်ဒီမှာလိုအပ်ကမိုင်လာတော့ရှတော်တိကိုပါတူလေကျွန်တော်မှဆိုတော့ခင်ဗျာမှာခါရီဒုံပရီတီရှိဒုံပရီတီကရှိကိုပိုက်ဒီရှိကိုပဲရခိုင်သားကရှတော်တူလို့စားလို့မရှိပါတို့တို့ဝနေ့ကသမုဒ္ဒရာဝဲတထအတော့ကိုပြောင်းအင်ပြောင်းခိုင်ပညာလည်းမတက်ဥစ္စာလုံးဝမရှိတဲ့အနေထားမှာရခိုင်ပြည်သူတိတောက်ကကြပြီရှတော်လေးတူလေကူလီလေးချဲလေကူလီတူလေတပိုင်းလေးဖွဲ့တဲ့နောက်ဆုံးတအင်းဝါတအင်းထွက်ပသမီးဒီငူလာရကမခံနိုင်လို့ထမောက်ဟိုတောင်းတောင်းဆော်ရလို့အတော့ရာနာစရာပြည်တွေ့စရာညောင်းဝထောက်တော့ကျွန်တော်တို့ကားရပါလေမဟာပါစာဆိုကိကျွန်တော်တို့မှာဒိန်ကြီးဟင်းရဆင်ဟင်းရပေါ့ဘူးဟင်းရရဟင်းရတော့ဒီလောက်ဆင်ရစပတ်တီပုံမြောက်ပြီးတချို့တတိတိကချဲ့တာပြီးတချို့ဆော်ရတတိမငြိမ်းရတဲ့လူဘွားအခါကိကအုပ်ဆိုးလေးဖိနေမှုခံကြာဒီဘက်မှာတိုက်ပွဲကြီးဖို့ဆောင်နေကာလန္တမှာအေးမိသားစုချင်းတရာဂျူကရာရာဆဆညာစကဘယ်မဲခိုင်ပြမရှိဆိုရစီပါအဖေးရေစိုက်တဲ့ညက်လာပြီကျူကျုံမေအရှမမနေရဆိုပြီးထုတ်ဖြားလိုက်ဆိုပြီးကားပါစာရန်စရာပေးတဲ့ဆရာဖာကလာထားတယ်အရှာလာတီဇာတာဆိုဒီကိုစီးကဝင်ပြပြီးဖို့လေးစားစွာမိုက်ကြရခဲ့ပါစာကျူတော့ဟုတ်ဟုတ်ပါရခုဆိုတော့ထဲအမြတ်တော့ကပေါ်ဖို့မရှိပါနဲ့ကျွန်တော်တို့ညိုင်းမင်းမင်းရဲ့တခိုင်းပြည်သူလူထုကိုတောင်းပါလာဖို့ဖိုက်ပါဒီကနေ့ပေါ်လာဖို့တော့ကဆရာတနင်္ဂနွေပေါ်လာတဲ့အချိန်ကျွန်တော်တို့တခိုင်းပြည်ကြီးတခိုင်းပြည်သားမှာနေရတဲ့မှာဆိုင်မကဆိုင်လို့တို့ကဒီအိန္ဒိယတို့မှာဆိုရင်ဇဲအနေဆုံးလူတို့သဲမဲ့ခံရတယ်သာဆိုင်ကုန်းဒီမှာနေရတယ်။ဒါလစ်ဆိုရင်လူအချမ်းချတော့မှလူရမဆောင်းဝိသက်တည်းရောက်ပိုင်လူတန်းသားတည်းရောက်ပိုင်အခေနေမျိုးတည်းကိုကျွန်တော်ရောက်လိုက်လက်ဆိုင်ပြေသူပြေသားတည်းရှိနေခဲ့တယ်ဆိုတော့ဘာလားတွေ့ရကြရလို့ကောင်းကောင်းကျွန်တော်တုံ့ထုတ်စိတ်မကောင်းဖ ਾਇ ရပါရောင်းချနေအတူရောက်ပိုင်ဒုတိကိုမှအစိုးရဆိုပြီးကဗမာအုပ်ချုပ်တဲ့အောက်ကလာကန်တို့နေရာမှာလုံနေခဲ့တဲ့ဟုတ်ပါအကောင့်မျိုးကဝန်ချင်းတိအဖိုက်လုံစနေခဲ့တာဒီကနေ့အခုပိုင်အချိန်မျိုးမှာကိုထမန်တလုံးတော့ကိုရောကောင်းလာဖို့အဆောင်ပြေဖို့ဆော်လာတော့အာရပါရကျွန်ရလုံးတိကိုလုံးပတာအနည်းဆုံးဖိုက်တယ်ရခိုင်လူလူဖွဲ့စည်းထဲမှာအနည်းဆုံးကိုရောက်နေရတယ်လူတိကိုအာရပါရနှိစဒုက္ခပြိမနာလုံးနေရဆိုရယ်ရခိုင်ရှာရှာတိတိဖိုက်နေရဆိုတွေ့ရပါတယ်ရပါစိုက်တွေတမလို့သားလုံးဘိုးကြီးတမလို့လုံးရှိပါရနဲ့တကယ်အခုဆိုလိမ့်မလို့နေရပါတယ်ခိုင်ပြမှာစိုက်ပွေးတိတန်ထရဲဆိုပြီးကြ
ီလိုရှင်းလို့ကြားရဆိုပြီးကပွေဒီပါနီချာလို့ပြောပါနေတဲ့တိုင်းလေးမမိုင်းရောက်ပိုင်းတဲနိုင်စွဲရှိလို့ကြည့်လေမကင်ရှင်းနေအောင်တောင်းနေပါအိပိုင်းလူတစုရလူတစုမှာတခါဘုမမဲစာမမောက်ရှိသည်အရှိအငေးလက်ဆိုင်ပါရှိသည်ရောအတိုင်းကွန်ပလတ်ထဲဒီမှာတော်ရှိုင်ကုန်ဒီမှာနေနေရတဲ့အခင်းတွေကိုကျွန်တော်တို့ဇာခိုက်တော့ရှိနေရတယ်ဆိုတော့ကောင်းကောင်းဆိုင်းစားမိပါတယ်ဆိုတော့ဟုတ်ပါရဲ့ရရှိတဲ့အတူကျွန်တော်တို့ဒါရိုက်ပြပလာအခင်းတွေကိုမိမှန်ပြီးခင်ဘာလာရှောင်းပါတယ်ဟုတ်ပါရဲ့အကျိုးဒီအမိုက်ပုံမှာအမိုက်ပေါက်သွားတဲ့ခင်ဗျားတို့ကအမိုက်ပုံကတောက်လကရတာအကျိုးကဒီဖုန်းဆိုင်မှာမလို့ရတော့အကျိုးကဒီအမိုက်ပေါက်သွားတဲ့ကိုဖြေကျော်ဒီပါရင်တော့ဦးကြီးကဆန်းတော့ဦးကြီးကိုဖြေကျော်ကဒီကအကျိုးကဒီဥပဒေကိုနေရမှာဒီပါလေမဟုတ်ကြမတလည်းမဟုတ်ပဲနဲ့အဲဖုန်းဆိုင်မှာမလို့ကြည့်တော့တော့အကျိုးဒီမှာနေနေဖို့ပဲအယောင်စနေကိုနာတာအဲဖုန်းဆိုင်ကအမိုက်ပေါက်တိကအမိုက်ကိုပေါက်လို့အကျိုးရောက်လို့တရားကပြီးပြီးတော့လို့မြင်ပါတယ်မင်းကဘာဒီမှာတဖို့ကိုတုံးတော့ပါနက္ခတ်ကဘာသမင်းနေနေနက္ခတ်ကိုဘယ်လိုမှတောက်ရပါဘူး။ဒါပေမဲ့အတူကမိုင်းမွေးတာမဲဒီမှာဝေးတာအတူမှာစဝေးနေလေ။အဆောင်ပြပြီးကြတဲ့ခါရင်အင်္ဂလာကပုဂ္ဂိုလ်မရှိပါဘူး။အင်္ဂလာကပုဂ္ဂိုလ်မရှိတဲ့အတူကဥပ္ပိကေဒီမှာပို့စင်တော့ဘုကောင်ရဲ့ပို့စင်တော့တော့လုံးပြီးကြတော့အမှုနဲ့ပိုင်ဆုံးမှာ။ဘာလို့ဝေးဒီကဘာဆောင်ပါရတယ်လို့။အားလုံးဆောင်လို့နေတာမှတူတော့တူလုံးတော့ပါ။တူလုံးတော့အကျိုးနဲ့တန်းဆောင်ဆုံးကိုပါလေတောက်ပန်ပါလေ။တောက်ပန်လို့မရတော့ငါလည်းငါတစ်ခါတက်ခဲ့လာပါရင်အတူမှပါရတဲ့ကေအကျိုးမှာဆောင်ပါလေမဖိုက်ပါနေတဲ့အနေနဲ့မရှိပါဘူး။တော့ဆက်ကလေးတရားကဘောတယ်။အကျိုးမှာပပနေနေတာ။တော့ဘာလဲဒုညာကလေးအစားသားဦးကြီးစုံစံကိုပို့လိုက်တယ်။အဲမဖိုက်ချင်တော့ကျိုးဘောအစားသားကနေပြီးကမဖိုက်ဒီဘောအစားသားကစားရုံဆိုင်နေပါကြတယ်။စိုက်ကြလေမဖိုက်ပါလို့ပေါ့ပါရင်အကျိုးလေးစိုက်မလို့တရားပါ။အဲ့တော့ကတမင်းပြတာတော့သူ့ပေါ်နေဒီမင်းလည်းဝါလည်းသူ့ပေါ်နေသူပါလိသူ့ပေါ်နေရောသားလေအရမ်းတော့သူ့ပေါ်နေသူ့ပေါ်နေတော့မြန်ပါရင်ရောက်ကြမယ်တပည့်ကတော့ဆက်တော့တိုက်တာဦးလေးမပိုက်ပါဘူးဘုရားတိုက်တာကဆက်ပါတော့မင်းပါဆိုင်နေတော့လူပါနေပြီကတော့ဒါလိုက်ပထေကနေမင်းကတော့လူလာပါရင်မင်းကလူလို့မင်းပေါက်ကတော့ဆောက်တယ်မှာမလို့ပါတယ်ဘာကြမလို့ကတော့အဲ့လိုတော့မပြေလို့ဘူးဒီလိုပေါ်ရတယ်မစလို့စပန်းကဘာလို့အညာလည်းမမှုပါအညာလည်းမသိတာဆိုအကျိုးနေပါဘူးအကျိုးစပါပါတယ်မင်းမကတော့နေပါဘူးဒီပါကြမင်းပါတိုက်တာလည်းမပိုက်ပါအဲ့တော့ဘာလဲ။အော်မောင်ကအဲ့ဘာသူကအင်ဟာကိုပရိုပိုးပြရခါမမလို့ကိုနေပြီးတော့ရရှာမနေပြီးထွက်လိမ့်မယ်တင်လာမနေရဘလုံးနေတာဆာပြီးတော့ရှိပါလား။မချပါဘူးခွင့်မပါပါရ။နေရာလေးမပြပါအဲ့လိုပညာကလေးပေါ်ခါပါလေ။ဟုတ်ပါရဲ့ဟုတ်ပါရဲ့။ဘုရားနောက်တစ်ခုကပါလေ။မမတနာပြရတဲ့အကျဉ်းကိုယ်တိုင်စိုက်တာမရဆိုတော့မမရင်ချောဆိုရခိုင်သားဥမမမစိုက်တဲ့တဲမှာနောက်ပေါင်းလာဆိုလောလောပြီးပန်ချောရရဒီပိုင်းແນ່ນວ່າເວົ້າບໍ່ລະເຮົາໄປເຮັດບໍ່ຮີບໍ່ວ່າຫນ້າຫນ້າຍາລົກໄປແຕ່ມາເດຍາຊຸຄິນຊາພາດີດີຄົນບໍ່ປິບາລະຊຸຄິນຊາພາດີເດດາຍາດາຕະໄຊຍາຄົນຈະເນຍຕະໄປເຊິບາເດເດດາອັດແຕ່ຖ້າຊາໂຕເລຕ້ອງໄລຊິບາເດມາຈາບາໄຊແຄເລອັດແຕ່ອາກະບູໂຕບໍ່ລະເລມຸກາຍາແຕ່ໄຊແຄບູဒါတော့ဒါတူမှာမြန်မာနေတာပါဘယ်ပေါ်ဆိုင်မှာဘူပေါ့ကန်ကြပါဘူပေါ်ထားပါဘူးဘယ်လာရှိဒီအင်္ဂလိပ်ပရိုဂရမ်ကိုခင်ဗျားချစ်ပါလားဇာနင်းဖြားပလဲရဖို့အပလာပရိုဂရမ်တိပါလားဘောကြီးထောက်မှာတောင်းနေရလို့လာလို့အမှုဖို့ဘယ်လိုပါပါဘူးဒီစားချက်မှာတော့ဘူအပတ်ဘယ်နဲ့မှမပါလဲကျွန်တော်လူကမင်းဆိုဖို့ပါလို့ကြောက်ရှိဒီမှာတစ်ခုတည်းမပြပါသေးတယ်ဟုတ်လားမနေပါအပြတ်တရားစီရတယ်မှာနေပြီးကြအေးတကအခုကနေအိမ်ရဲ့မတော်အတူအိုက်ပါရင်နာပါဒီတော်လုံးဝမှာညပဲသာပြတော့ဖားဆိုင်ပါပါတော့အပိုင်အချိုးလေးတော့ဥမာဒီကနေ့ကိုပို့ဖို့မတိုင်ပြီးကြားတာတိုင်ပြီးတော့ဘူးလာကြတာ။အားနဲ့တက်တော့ဆာလူတော့တိုက်ဖို့တော့လည်းအိမ်ရာဒီမှာဒီနေ့မြေတေးဘူးဆောင်တော့တမတိနေတဲ့အခုမင်းနဲ့ခမင်းနေတဲ့အားဘူးလေးတော့နေကြည့်ရဦးဆိုပြီးနေပါအချိုးလေးတော့ဆောက်ဖို့မမနာမသိနေတဲ့တာယောနီကသူ့ကိုပြောပါဘူးလို့မလာပါဘူးသူကနေကစားတာဆက်ပါတယ်
ये सारा का लोग तो ना ना निकले मना पा अब वो सो सो लाजु तो पूजा बा ये या की जा सो नहीं ना का हा सा लोग पूजा बा ये ता जा भी हुआ जा जो हुआ जी तो मचा ला या अच्छी तो अपन सा ले या पा या बस जाए अनुरा अनुरा तो भी पंप पाए अंक का भी लो दी पा लो दी को बाए तो जो या फायदा दी भी पाला बाए जो का रो फायदा दी जा के सुन दी दी को अंक को दी आना तो सा खा बाए पा लो दी जा के नो दी जो आनो नो खा बाए आनो ये जो देखो दी जा ले तो वाचन खा ले बाए देखो ना तुम बा दुआ से जो का नो वन दी जा से जा तो अपन में सा बा सा बो सा बो सा बो सा तो टाइम वो तो मत दिया आउचा ले वाजीमा के जो थंपन में सा बाद अच्छी से बोलो था थंपन में सा वो तो गुण ना अपन नया ले मत दिया तो वो अच्छी जो पोसा है जो नहीं लोग नहीं आ रहा अच्छी बाय हम और दादा न्यारा ले तरह लोग मत सा जा बा तो मुझे का हम और दिन वाजीमा की बेचो बात तो लु तो सा अच्छी भी तो सा दादा जो अग्री तो लेबर की जा लोग का बता हमने का नुवे का ए लाउसा को लेता अदाना का अकुनी पिला को ले नुवे का ए सोवा मा सिखि बाय अइसे का नुवे उनसे का छाई से ने सिखि बाय नुवे उनगा दो बात न का जा का जा बाय बाय ये बे सा बे ए दुती सा दानिया को लो आ बा बुली जो मुई बाय मा वा दो मुई लाय बाय ला को हमो ने मसा बा दी ए बे सा वे नुवे ले असाम बे बा अइ को ने आले मसी बा ये तो मां तो वो तो गए तभी तो मां वो इना मां इंटर वाला वो टीम से बानी से भी तो मां या मां था तो लो चले बैठे दिन बोलो नो भी तो ना और था बा ना दी मां आज भी हम तो नहीं बोल सकते हैं जो जो का बने साल लागो बने साल लागो थोड़े थोड़े मत थोड़े ये भाई मुड़ो सोगी नहीं शिकार वाला वो जो बोला था ना नहीं ना भाई तो कब आएं जो कहाँ तो कब आएं फॉलो लिया नहीं लाऊं ना बादी जासी के लाल के पाले जासी लोन बापू भाई तो कहाँ तो कब आएं जा मची बात हो दिन में ना भी बापू लोग बोले भाई या शामा री साइड है जा तुरु जा तुरु पापा ले बैठो ना फिर जगह तो का सी बंगा बंग नहीं अच्छा बंगा ना ना भाई सी ये तो साइ मैंने कहा मतलब खाना भी बाबा ये का हाँ बाले बाबा ने खाने अपने बाबा ने खाना बादी रखने वाले बाबा ने ऐ बुबू का लो चलो आपको इसे लो बोलो कशिंग सेबर बादी म्याक से मरो तो ये का बाले जब ये का लो बाले यार तो चलो लात आप भी किसे भी आप हैं वो जो लेशी बान है बाले बाले ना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  बाले � ไอ้ไอ้นี่ก็ไม่เอาไปอ่ะเอาไปนาวสู้อันนี้ได้ป่ะเนี่ยนาวสู้อันนี้นะจันทร์เรือดีเอ็นนี่เอ็นนี่มาม่วยมายังไงนาคุ้มเชิดตะข้อจะมายามายาเลยรักขันปรีดูดีตัวสุเกตตะกบาลลงมาเชิดเป็นยังไงเดี๋ยวรักขันปรีดูรักขันลุงยูที่กูนาคุ้มเชิดตะข้อจะรับฟูตัวไม่เชิดตัวตัวขึ้นจะมึงได้บ่มานาวสู้รักขันตะมึงจะลงจะกูชมอะไร ใครจะมาบ้านเราเพราะเดี๋ยวอาจจะไม่รักอาจจะมาขอไปไหนบ้างอาจจะลองพูดว่าเป็นชาวเราหรือพ่อใช่ไหมครับพ่อเราหรือที่บ้านนี้อาจจะรู้บ้างอาจจะลองว่าไปไหนบ้างอาจจะไม่รับอะไรอ่ะสาวสาวพูดกันพูดอะไรรู้ไหมจะมาที่มาพบปะรู้ไหมมาพบกันอาจจะมาที่บ้านนี้รับรู้ไหมอาจจะรู้แค่ไหนบ้างอาจจะอยากให้มาเจอกูไม่อยากว่าเจออาจจะรู้พูดในเรื่องอะไรบ้าง ก็ใช่ป่ะดิเมย์แต่เพียงที่กันแล้วในบ้านเราลูกที่เข้ามาอยากจะรู้อีกนะคือเวลาอาจจะรู้ว่าเจ้าแบบพี่ไม่ได้ไปเรียนใครดีอะไรพี่อาบ้านก็ทำไปอะไรก็ทำพ่อทำไปอาจจะเลี้ยงลูกตัวเด็กตัวน้อยบุกเข้ามาอาจจะเลี้ยงเด็กตัวเด็กก็ไม่รู้อะไรเลยลูกอะไรจะเป็นอะไรไม่ได้พ่อทำไปเช่นว่าแบบพ่อจะทำอะไรพ่อจะทำอะไรทำอะไรอะไรอย่างเงี้ยทำอะไรที่อะไรอาจจะรู้ได้ไหมลูกที่ก็ใช่ก็เป็นอะไรแต่ตอนนั้นพ่อจะไปอาจจะ
ไปเจอเดี๋ยวมันมาเนี่ยว่าเขาเอาไปเอาไปเดี๋ยวเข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 าไปเอ
本来做了几百，你就几百。
ไม่ได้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 
台规派到哪里去吧？那明天嘛，台规包了，台规到台规派的，楼上不哪家里没去吧？哪有嘛？没人去吧？啊，我二弟啊，今天到安陆公交路补了下班，要那农村那边去吧？麻烦安全补吧，要那边都没得吧？妈妈也安全啊，容易没事吧？安全是吧？安全啊，没事吧？妈妈安全，你过来的，那同事都台规派两个不去了，是吧？啊，好吧。那路要那么难爬吧？买了三千六十三的农村的路爬吧？那个路要路地面地面烂路没爬吧？要一马天马是不？啊，地面那路是不平台的，路是不爬吧？要一马就走吧，等到那个平路上，行路没路吧，是不爬的？是不爬的？行路。你个七百要一马？好吧呀，我明白。三千五路走不走？你个宝啊，那空的古坡老坡，黑坡不烂的嘛？要等白天的嘛？不烂，路我不烂的吧？Baraida, Baraida, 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 b对，爸爸我们的财富都还得完了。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 我们的不是我你们都安静的我都不会说我大家都说白了不会你们老了就能够帮你干嘛好吧好吧呀我刚才我都没有一起考察比啊啥不要说什么好吧你的老婆你别忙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 你好吧，你们两个不好吧？因为要来了，路上听见了，喊到你爸那去。那个你爸爸嘞？哪里有喊到嘛？爸爸，我在这，对吗？啊，喊我，我喊我不叫幺幺幺，你叫，你喊到你爸爸，他哪里有那么爸爸？那叫我不叫，那叫我不叫嘛，三爸爸。六百，那你要不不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 不
那个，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 
ยอดเนี่ยไดได้เดี๋ยวใครปรินท์เช้ามาไซต์ด้วยมาชื่อลุงมุกเกษรีอภวยนี่ยะปราหิตาลุงเนี่ยไดได้อสาตวยไปไม่รู้ชื่อจะชื่อบาล่ะพงพิยานี่เนี่ยสาลุขอรุพอปราดราคิดบ่ไม่ใช่บาเตียวนี่มาลาแกบาล่ะเพราะว่ามันคิดหน้ามันลาแกบ้าไอ้มาดูดูว่าในเจ้าเนี่ยมันลาบ้าไอ้มาดูไหนเอาลึกบ้าไอ้เจ้ามาไอ้เจ้ามาชากากาอันนี้มาต้องใช้กุ้งมาไอ้เจ้าต้องใช้กุ้งยังไงตัวที่อาทิตย์งูเผาลุ่นมันก็เผาใกล้ตะมิวเดี๋ยวดูตัวที่อาลูกกอกที่อาลูกสาวตะมิวชาติเนี่ยอาจารย์รู้เลยเก้าเลยเก้าไปแต่ตอนนี้มีกุ้งเนี่ยมันไม่ก็เสียดีแน่เนี่ยดีแน่นี่ไงป่ะโมยตาละเนี่ยเดี๋ยวญาติพ่อเสียบุกไปเสียดีมันลาตะใกล้เสียดีก็รู้ซะบ้างตาอ่ะแล้วพวกลูกช่วยพวกนี้ครับเนี่ยจะมาเรียนรอเตียวนี่เตียวพวกนี้มาเล่นได้บาดเจ็บไม่เตียวเลยรู้ป่ะแล้วไอ้กระจอกจะผมได้คนน่ะไม่ใช่บ้านเราชาวบ้านนี่บ้านเราเดี๋ยวจะจะกูแพ้วันไหนไปแต่เนี่ยพวกไม่ไม่ใช่ไม่แพ้วันไหนไปญาติก็ต้องมาแพ้แล้วไปอ๋อครับผมแกละครับแต่ไปไปเมลูกว่าที่บลูโอปล่ะครับไปอ๋อเข้าไปแล้วครับครับกูจะกี่ลาวมาขอไปเลยไปตัวลูกลูกเป็นความยานะเอ้ยลูกอ๋อนะมาตัดลูกตัดอะไรจะลบไปไปเดี๋ยวที่นี่ยังโง่ที่มูนาลูกกูไปละไปแต่ว่าแต่แต่ที่ตะกุเลียไปไม่ชิบินะอ๋อเข้าไปยังเตะแข่งขันอยู่ที่บ่าวอันนั้นจะไปมาชิบินะเอาไปเลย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 เอ
你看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 你
पहुंचे बगा बाए अपुले ना मैले बाहर जाते जाता बाए इनाका ना नाउ मुनी पे निवा था हाँ भैया ओ ये मामा इनाका वाले तो जे सही फिश आउट होगा तो इसके माले नेरा मरालो डिफा को लारी डिफा माले तक आ क्या खेला रे इतना खूब वाला हो बाए बुली हो बाए ये मानी मिल जाए बाए फिश ใช่มานี่ได้ไปพี่เจ้าใช่มานี่ได้เจ้าเนาะมาเจ้าอยู่นี่ว่าท่านไปดีมานี่ได้เลยเอ๊ะว่าจะต้องมาตัวที่องค์ที่ผมขอพี่ได้เจ้าเนาะเอเนี่ยมานี่ได้เลยเราไปจ้างเขาอีกเจ้าเนาะเนาะมีได้เลยมาฟังพ่อได้มาเขาเกลี่ยเกลี่ยใช่ไหมใช่เจ้าเนาะเนาะไปเนาะไปจะพี่ได้อะไรแต่เขาเทโลพี่แข็งอะไรบ้างนะโอ้ไปไปไอ้ไปสอนเต้นเต้นเลยโอ้จะเนาะไล่ไปก่อนจะกบาลลงมาพี่นี่เองที่สุดอะ ไอ้นาชีตะโกไอโฟนซาตะโกเราไปกลิ่นแท้อะกว่าลงไปเลยไอโฟนสวชินเนี่ยตะโกดอกโผล่พอพยาแขนเราจะเป็นได้ลูกตะกบาลลงมาเป็นยังไงเดี๋ยวใครดูใครก็อับปั้มหมดเราแพ้ที่ก็จ้าสิบอันที่ก็นับคนนับผู้ชมมาเลยตะโกลงมาพบว่าตัวน้องมาเดินมาในบ้านเลยฟ้ามดตะโกนี่น่ะมีชีบ้าตัวน้องนี่ได้ยินได้กลิ่นแท้กับบ้าอู้นี่ได้เดี๋ยวฟ้าเช็ดฟ้าเช็ดก็มาลาลูกไอ้สาวลูกนี่ได้ มาลูกทาสีบ้าไปเลยจนเราดีฮอตแล้วมาบอกว่าเดี๋ยวพ่อเอามาไปทำงานไม่ไปเองไอ้เงินเล็กพุ่งใช้เนี่ยไปอันนี้เดี๋ยวพวกนี้ยาบ้าไปอันนี้เดี๋ยวพวกนี้ยาบ้าไปอย่าพูดอะไรเลยลาดเนี่ยลุงไม่ได้ไปคุณลิ้นไปผมมาอะไรบ้างเจ้าอันนี้มาตีแทนด้วยเดี๋ยวมาจนเราดีได้ไปได้ที่ยาเล็กพุ่งใช้บ้างหรือเปล่าจนเราเลยแต่ว่าดูแลเขาได้ไหมดู แล้วเดี๋ยวไหลแล้วอันนี้คือสุดท้ายแล้วที่ว่าเพื่อนฮันพิชิบาละที่ว่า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 ที่
Hello.
ก็มาเจ้าสุเกะลงรับผู้ทองมาเนี่ยเข้าไปเด็กอาชีพเนี่ยยาตั้งที่เด็กเอาที่ลาวสีไรก่อนเนาะเข้าไปเด็กอาชีพเนี่ยยาตั้งที่เด็กเอาที่ลาวสีไรก่อนเนาะเข้าไปเด็กอาชีพเนี่ยยาตั้งที่เด็กเอาที่ลาวสีไรก่อนเนาะเข้าไปเด็กอาชีพเนี่ยยาตั้งที่เด็กเอาที่ลาวสีไรก่อนเนาะเข้าไปเด็กอาชีพเนี่ยยาตั้งที่เด็กเอาที่ลาวสีไรก่อนเนาะเข้าไปเด็กอาชีพเนี่ยยาตั้งที่เด็กเอาที่ลาวสีไรก่อนเนาะเข้าไปเด็กอาชีพเนี่ยย
ก็ไม่สลายลงมือทําไมเราเคยก็ไม่เคยก็ไม่ทําไมทําไมเราเคยก็ไม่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 
ดาบะนูเลยปุ๊บไปเป็นสายลูกบ่าเพราะว่าตัวเองเป็นตัวนี้เส้นยาจ้าดาบะนูเองเป็นยูมอนในสายในลูกสายที่มาไปก็ว่าเว้ยมึงมึงไปเอออาชีพที่ดาบะนูเลยยายจะการันตีอะไรได้ไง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 ยายจะการันตี
malu ba ni ja kai bo ba lu shi ni ja mi lu so ba ki mi lu mi a de ge malu ma so bu ka go za be go bu se ma ka sa ra za be go lu sa lu sa ba so a de ga lo ga malu bo sa bu ne na mi go lu so ba Thank you.
Mai so ke. Jangan lo aku. Bong ke. Tui ke. Kera ke. Raya tang bap ya. Jangan lo ni. Rekai pedu. Peda tema. Aung sungma rau ni ke raya. Akrong amin miu lo. Dukha dukha di go. Rang si biki. Kha si biki. Khen ni ke raya. Zapain jang lo. Pong chan go ma. A shi di ngay di ne. Haiti pai ni ni gaya ai bwa di ya bwa di ko dekha tenaro rakhai ta di ko dai la ne la lo swe phu phya si khan ai ram yang ma ram ma ma to chho ke cha so an thwa ho ba ja pai khan da ra ma cha oi in ya ma sorry wa taw ma in ya ma tu ni le shu taw di shi ba sa ho ba so tenaro in ya ma po po so le Badare Yusa Badare Padipaka Badare Usuga Mungi Pipa Levole, so in the Shibaisa. So the Ajito Kufa Shaye, Nenera Temek and Dare, Amalekaka Bon, Yopai, Kaisasa Menina with General, Ainta Brigade, Shudama Shanke Kosubisa. A short Shunama Bodabata, Saudi, General Munkanaba, Badana Sibono, Fashion Me, Yopi Akimago Shiba. So Dibaga, eh, Deu Dele, Subigi, eh. Aje dukung tenen tenya malay tu, amat ema jenar angika, fungsi jombi tua sah teri pokok di, dua tahun cawai pokok di, ya bay, cawang fahamnya sih tu, jenar loga tu kalau lumi angika, kaya mampu bay, tu tu nak bay mah, aku jenar tengah juri ka, ya bay, tua sah teri jombi neerah cima sah topi ke, eh amat cawang fungsi cawang urit mendi, ya pasang ni eh, teri ya cima sih tu, subai, suruh boda bata teri fahamnya. Kuru pegal di sini, kuru ni kuru beri surga. Pasien, saya hati mah bodoh mata, cakap sahaja. Pasal apa? Mangan gili tu. Mereka yang pergi kuzemio, yang cuma rosi, aku jenisi, aku tersusun sahaja gula. So kita jangan orang kanta ni matung dan khusus juga. Tapi yang ini, kumpul lagi, kumpul lagi. Jangan orang aku lah, mungkin orang perbaik tu, pungli jauh sahaja dua cantik meru, labi, pikulie, jauh juga mori. Macam mana tu betul maru kira? Sampai tu betul malu apa juga, sampai di tanya mabes, tanya mabes tu, cuma sih sahdu kali kerumah, bila kita malu lagi tak ke, ya bayi ni bila sahdu cuma di tengah, main pung pung tau beri, main langkai tau beri, bermasa sampai di main tay pelajar juga jangan video file di, social media ni mah, mana orang asal, makrisan asal tu, tu jawab, ini solo solo di bawah aja tu kau, ini aje mah, kau ini cuma di atau jangan ni lah sahku, sahku ni, sejam bang bang. Sekali itu, di bawah rakhain pintu-ti, ubiak ingkari, wang kongkong buat kita tu kan. Aman tema rana zara. Sugi, mungkin susu kita juga, di kata sahur itu percaya aku sa, kai, aman dekili percaya aku, wengriga masa pilihan suraga masa sibangga masa, aman anak cakar itu sugi, demokrasi senggo, syaide, kalau ini pintu susu melori, tengah tanjungku di bawah, luka sangat lezat luka kita tu kan, cuci muka labi le, sakit bade. Akan berapa ini? Tuhu itu juga mereka lelaki pelakir. Ibu tu dia thoma sahaja pun dia. Ibu tu salam kelihatan orang lelaki pun. So lelaki ni tuhu na thay tengah yoji mau kelihatan tu. Kalau na je pengsemu na sampai ni lego sampai orang lobi ye. Ini nama ni nama ini nama sura ke sahaja jadi kita orang lapar apa ini? Ia ni sah. Ini pre supaya ni nama lupa kopi ke prabi ke tuhu. Tanah nama ni na jayi shata pun. Ini bawa risoma supaya pun jayi shata le two town di mighty kentau kopi ke lari lupa tu. Tangan ni di mana syarik? Yang mana syarik ni ada kok sura ka kau kau seneng jaga rupa jadi tu apa? Turut orang ini ke tingkah kamu asa seneng jaga kerantau na itu ngapai juga kagui itu pelai juga kagui itu tunggu juga kagui itu asal kerja ni yang ni aku mending rupa apa? Iya saya sih mending suka pula bangsa macam kerja bersih aje India aku malik tu aje. Tuh tu channel sura sura ka tu bersih tu semua. Minta susu terasi tu nak ku tak kau zasi aku. Jangan rakan apa yang awak takulung a really pilih. Pasang tu waktu itu tengah tualaga resurin, kan tak kos naik sama lode. Yo, anai nai sekarang siapa nak kusi tak kau siapa? Tambah aku siapa yang kau pay? Lu kan kau pay? Tapi kau pay kau pay? Anai tu kau pay tak suri? Anai kau pay kau? Yang pay rakan tadi ye bawa aku nolong, percaya di suara tu kan? Lupa macam ni, lode lu jangan lupa nolong pay. Amele jangan pasang ni inara. Nasain juga tulu susah bay. Amera, supaya aku tamai, wajar cakar itu tulu ni ada tengah tu, pira bolu cenderung bay.
now the Huasa and our winners are a consultant. General a training getty, Nisa Dua, a private ego, Rahamri Tanan Dilemma, she a paraita, a police coachivizer. Toto, General Munker Fali, Sabino a paraita, a politica, a Lukati Paka Breti, a Lukori Tanadishi Barisa, a Milton Polishi, a Munkana, Kale Sansor, a pretty, a crack, a crack in duty, a Takra, paraita di Shiba. You are pretty Zarum nearby. Another general interview of Mangari, General Tomanyana of Timasan, General Nadi Timat Nambu, we never love the Kazaza. Now you bring back Tomari. The Haita Father and Henry Manino, Tomon Nedisugi. Gulitello, Gulitelco, Molimapi, Projavo Larga, Alu Pobil Hare, the Fed of Zedi, Sagada Pamphil Hare, the kind of a prisoner, none of the Balu Pobil Hare, Tolu the Sikubu, Tolu Nasi, Angari Pian Hari was her, Tawan Mutama Kamua, Katushiba. Lupatia, General Damali, Matai Kulimako, Munisival Mara, other Dilim Malai, how did Persian Rima, General Ninza Machiluni? General Asura is seen at Kena Tima, General Hope, General Mako, Bingsa, General Sankanari, General Akansari, so General Ingo Proho, General Mataquim, who by court of Maya, Mozadol, Maru, Lens and Police, we, Vice Police, a candle, and Menahoe, the Bookie, and family. Kalede, so you know, a decade Lu, Angazeti, Kunaudi, Tuna County, a Saudi, Tadi Payo, General Sagama, Mare, Latamashi, Yau, Prince Ashi, Yau, Family, Chiru Kuma, three Emo and a three high. To look up, General Amanda, we the Kari Winnie, General Tarasi, General Aman, Yuji, Sahara Bolisa. So the example of the beginning, Sarago. General Prussian Villa, a brighter look at pretty. Ziggy Labri in a ready previous way, when it's a great deal. To a hammer can have a Kulitabo Labo Male, she pay for Labo Maleba. Lodi Kobil Hari, Mahadi Kobil Hari, she did a crazy file, we do give a Mava Labu Taji Alma. That's a buzz of my Ibolichan Siba. So in a brighter, a prebons of Liga, the Ayo Labri ready. So gay. แต่นี้ตะแค่ซะก็ได้ไปสมบูรณ์ครบหมดซะช่วยด้วยครับซะช่วยด้วยครับครับสมบูรณ์ปราหิตะโหถ่าบาไปดิไคไม่ตะปริตานี่ไซด์ดิมาแต่ไหนซั่วไหนดิมาแก่มาไปปุ้ยปรังนี่ฉาลงมังคลาสังฆกิริคริจะเจติลงลงตั้งโหราเนี่ยสิโตแต่ไหนเนี่ยป่ะช่วยเก ไส้สกาปรอจะใครมีมามุ่ยจะใครไส้เสียดียอดอันต่อใช้มีมาดูข้าจานิเงี้ยสู้เราเนี่ยมันใช้ไว้ยาตัวมาลาอกองขี่กองสู้กันจ้าลูกยอดเป็นพันหนึ่งเงี้ยสู้เราสู้ไปเลยปุ้ยทำผู้สู้เลยปุ้ยจ้าลูกอกองเนี่ยมันสั่นสั่นถ้าไปปุ้ยที่ปรันนี่มันสั่นสั่นยา โยยานเนี่ยดิกูก็ไม่กล้าเนี่ยမျိုးไผ่ดีรู้กระบากับประมาณพวกเฉยแต่เราอย่าใช่อุ้มมาไซด์ตัวก็เป็นสุเปตะมรุตุโบราณนี่มาตีไลเกตีโดล่ะมันนอไลเกตีโดล่ะตีไม่ทําเงี้ยตีโดล่ะประเภทน่ะไซด์มรุตุโบราณนี่อย่าไปต้องหมอกไว้ลูกกูแกพูดเนาะ โยมเกบายโชเกตนาโรกุบายที่อภัยญาติโกไปไปแข่งซะเนี่ยไอ้บัวติโกชาปราตําปาเลยครับอ่ะพอตะนี้ตะพงเนี่ยท้าวเป็นไพนี่เมย์เนาะเจนเนาะเหมือนลงไปจึงตําไปซะครับไปเดี๋ยวเราไปครับว่าซะอมเดมะเอ่อกองเลยสกะอเปนพี่สกะว่าเจนเราไปอารามิเดียกะตองซอนนี่ละซอสุลิโตตะจุงตู้ตะพุ้ยตะซี้โกเจนเราปกโกเวไอ้แค่ซอมนาโลมุงติมุงติเจนเราไม่ใช่ป่ะ ကျွန်တော်လူသားလူပပကတွေ့ပါတယ်လူသားလူတယောက်ရဟန်းဖောင်းလူတယောက်ဆိုတာမတားလုံးနေစုကိုအပိုက်ပြီးဖို့ကျွန်တော်လိုပါတယ်လူတယောက်ဆိုခုနေတဲ့မတားတိုင်းနေစုနေမတင်းချောင်းနေစုရဲလူကိုတရားစီရင်ဥပဒေကဥပဒေကညီစုပြပါထောင်ပြန်ရှာပါကျွန်တော်မှတခုလေးပို့စားမရှိပါတို့တို့လူတီအဖိုင်ဝန်းကပေထားတဲ့တောင်းရှင်းမရှိမှာတိရှိအဆောင်တိ
mau rasa asli bahasa pelaku bulduza ama takadi mau apa tu kain kain bulduza sekarang kita duka lama lufasa sana tahu tahu mau suka lari kain kau lah rade lupa pasal aku saya dengar anak tadi face ni apa pun tu kembali dia apa pun di dia tu yang kudi episode ini tu lupa fusi jo tak kali matoda ni bay ini lupa fusi dia paku yang mungkin like yang mungkin soal itu sah tu hanya itu lupa lupa pun ti payah soal ini siapa ini nama nabi sah jangan kerja lagi macam tu dah ya saya cuma zika ni begi agalau talari mingguan ni lah. Umma di bawah selalu jadi pelakian. Di bawah masuk saya cuma channel mainga gak BOC gak mau tu masa kita ha khusus suka dengan leh. Yang pada mana main kopi ke yang lagi kuali biru rawi tak tidur. So yang pada main kuat zinung di sana agak beri kuantala resi mama. Ia aje itu kuma ia tisu itu kopiado anda yang canggung rali sana tiga. Tu kuasa ibu ke pasang mana lalu terumah. Lepas lazy kan ibu tenai kopi ke pasang tu sangat sokong lupa bala. Solo zaman pasang tu saving sangat sokong kaku itu lupa bala. Tuh tu yang kopi ibu ke lepas kopi ni mama siapa ni? Tidi ku mungkin saya ibu ramah bala. Jadi yang ni mama nak ha ausu type ni ausu di tu tu ready ku kerewan ke de nega tala de ludi. Lewat ni zaman ini dia kau lebih ramai ramai tu pelajaran yang ada faham lompat, ya boleh tetapi ni makan channel lalu siapa tu tu tinca tadi thoda makan ni tu channel orang macam apa macam, so yang paling suatu titik mana channel tu akan beri saya pun logo, kalau tu itu seorang mahu subi tanzari saya seradi jibi ni bila suri siapa, so channel ini saya pun nama akan beri tidak mahu beri saya pun nama, ibar agri lepas mungkin ibar usuk kau mungkin. Ibu kalau ni di, itu apa? Ngah apa? Ibu kui lebih ke, ibu ni juga luka, cuci kah? Di bawah suara aku payah sapilo tuhbi kah? Soal itu cuma luka sahdi paham. Nampak apa yang luka suara dua, luka luka macam ni. Alu di matra alu di perbaga. Jangan amen tera aku, kaje paham? Amen tera di takkan paham siapa? Jangan orang pergi nanung tadi masih. Jangan ayah kami dia ok ni ada payah tadi orang pergi mah amen tera siapa? Mereka ni boh hei tanda orang kembali, mereka lak kembali. Ingin tengah jual cuma sesi jual propia kahai. Lewat channel macam ni, orang orang tu kan kau tanya sih boh kau mah tampil ke, nampung cuci mah channel interview boh hei. Ada ni so, channel akan cuma thora makara barazi gelo. Supaya ni, channel anaga siapa boh tuan arung silu ni mabri. Sorry tadi bila tahu yang kunci dia bami program ini, jangan nunggu cobai. Alu busa lagi bami sa, alu tahu, pi anjir kau isinya bazi. Tanya siapa?